Okay အဲ့ဆိုရင်ဆရာတို့ဒုတိယတစ်ပိုင်းလေးကြည့်အောင်ဒုတိယတစ်ပိုင်းမှာဆိုရင်ဆရာတို့ဒီ2025 May June 32ရဲ့ပေါ့နော်ဒုတိယတစ်ပိုင်းကfile management ကနေစတယ်ဒါဒီ HTML လောက်အောင်ပေါ့နော်new folder က tr ဆိုတာလေးကိုဆရာတို့ create လုပ်မယ်ပြီးရင် locate ဆရာတို့ဒီကောင်လေးတွေကိုတွားပြီးတော့ရွှေ့ပြီးတော့သိမ်းမယ်ပေါ့နော်သိမ်းပြီးကြရင်လည်းဘာတွေပြရမလဲဆိုရင် folder name ပြမယ် file name file extension ပါညာပေါ့ဒါတွေအကုန်လုံးပြမယ်ပြီးရင် screenshot ရိုက်မယ်ပေါ့နော်ဒီမျိုးတွေလုပ်မယ်Okay အဲ့ဆိုရင်ဆရာတို့ဘယ်ကိုသွားမလဲဆိုတော့ဒီကိုသွားပြီးရင် new ကနေ folder ကနေမှ tr ဆိုတာလေးကို create လုပ်မယ်ဒီမှာဆိုရင်ဆရာတို့ကဒီရွေးခိုင်းတဲ့ဟာလေးတွေပေါ့နော်အခုရှိမယ်အဲ့ဒီကိုသွားပြီးတော့ copy ကူးပြီးတော့ယူခဲ့မယ်ယူခဲ့ပြီးရင်ဆရာတို့ရဲ့ဒီ tr လေးကိုလာပြီးတော့အဲ့တဲ့ခါကျရင်ဒီမှာက folder name ဒါက file name အဲ့တော့ file extension file size ဆိုတာရှိပြီးမလိုတာဖြုတ်မယ်လိုတဲ့ဟာတွေကဘာလိုသေးလဲဆိုတော့သူဖွင့်ခိုင်းတဲ့နေရာမှာ image dimension လေးတွေဖွင့်ရအောင်မယ်အဲ့တော့ right click ဒီနားလေးကိုသွားပြီး right click modify dimension image dimension ပြီးရင် frame width နဲ့ frame height ဖွင့်ပေးရမယ်အဲ့တော့ frame ဆိုဒီမှာနော် frame width နဲ့ frame height ကိုဖွင့်ပေးရမယ် okay နေမယ်အဲ့ဒါဒီမှာပေါ်ပြီပါနော် okay အဲ့ဆိုရင်ဆရာတို့ဒါကို screenshot ရိုက်ပြီးတော့နောက်ထပ်မယ်ဆိုတော့ဒါဒီ step လောက်လဲဆိုရင် step 18ပါနော်အဲ့တော့ step 18 evidence ဒုတိယ evidence အနေနဲ့ဆိုတော့ဒီမှာထည့်လိုက်နော်အပြင်နောက်တစ်ခါကျတော့ event evidence 3ပါ step ready ထားခဲ့မယ်နောက်တစ်ခါကျတော့လည်းပါလဲဆိုရင်ဒီမှာဆိုတော့ web page create လုပ်အောင်ပါပေါ့နော်အဲ့တော့ဆရာတို့ဒီ tr folder ထဲမှာပဲ j25reason.html ကို create လုပ်မယ်အဲ့တော့ဘာသွားမလဲဆိုရင်ထုံးစံတိုင်း VS Code ကိုဆရာတို့နော် okay VS Code တွေဖွင့်လာပြီဆိုရင် file open folder desktop ပေါ်ကဆရာတို့ရဲ့ဒီ2025 May 32တဲ့ကနေမှ tr လေးကိုဝင်မယ် select folder ကိုရွေးမယ်နော်အပြင်ဒါလေးပိတ်မယ်ဒါလေးလည်းပိတ်လိုက်မယ်ပိတ်လိုက်ပြီဆိုရင်ဒီထဲမှာဆရာတို့ဘာ create လုပ်မလဲဆိုတော့ j25reasons.html ကို create လုပ်မယ် okay ဒါလေးဖွင့်reason.html ဒါလေးကိုလုပ်မယ် exclamation and ခေါက်လိုက်မယ်ပြီးတော့ဆရာဒီကောင်လေးမီတာလေးကမလို့ဆိုပြထားလိုက်လို့ရတယ် okay အဲဆိုရင်ဒါလေးကိုပြန်ထည့်ထားလိုက်နော်မြင်ရဟုတ်ပြီဆရာနောက်တစ်ခါကျတော့ single table ကို create လုပ်မှာဖြစ်တယ် table က center align နဲ့ဖြစ်ရမယ် 80% of the window ကိုလည်းဆရာတို့က fit ဖြစ်ရမယ်ပေါ့နော်ဒီကောင်ကိုလုပ်ဖို့အတွက်ဆရာ single table ဆိုတော့ table အရင်ဆုံး create လုပ်ထားမယ် table တွေကိုဆရာကဘာထည့်ထားမလဲဆိုတော့အရင်ဆုံးအောင်လေးကိုမြင်အောင် border equal 1လို့ထည့်ထားလိုက်မယ်အပြင် style ကိုမှဆရာတို့က width up လောက်လဲဆိုရင်သူက fit လုပ်ခိုင်းတာက 85% ပေါ့နော် 85% ကို fit လုပ်ခိုင်းတာတယ် table အလယ်လဲရအောင်မယ်ဆိုတော့ဆရာတို့ margin left ကိုဘာထားမလဲဆိုရင် auto ထားမယ်ပြီးရင် margin right ကိုလည်းပါထည့်မယ်ဆိုတော့ auto ထည့်နော်ဒီလိုလေးထည့်ထားမယ်နော်အဲ့တော့ဒါပြီးရင်ဆိုတော့ဒီထဲမှာဝင်ပြီးတော့ style table create လုပ်မယ်နော်အဲ့ table create လုပ်ဖို့ရဆိုတော့ဒီမှာ row 1 2 3 4အဲ့ row က4ခုရှိတယ် column က1 2 column 2ခုရှိရပေါ့အဲ့ဆိုရင် A တခုကပဲ column 2ခုကိုစားထားတယ် B က C D E F G ဒါတွေ column ကသူတစ်ခွက်စီပဲပေါ့နော်အဲ့ဆို A က column 2ခုကိုစားထားတယ်ဖြစ်တဲ့အတွက်ကြောင့်ဒီကိုဆိုတော့သွားရေးမယ်ပေါ့နော်တိုင်းဖြစ်အောင်သွားလုပ်ကြမယ်အဲ့တော့ row ရင်ဆုံးယူမယ်ဒီထဲမှာပထမတစ် row ထဲမှာ A ပဲရှိမယ်သူက code span ကဖြစ်မယ်နော်နောက်တစ်ခါဒုတိယတစ် row ယူမယ်အဲ့တော့ဒုတိယတစ် row ထဲမှာ TD က B နောက်ထပ်တတိယတစ် row ထဲမှာ C ထည့်မယ်ပြီးကြရင်ဆရာဒီဟာလေးကို enter control B ပွားလိုက်မယ်တတ်မလို့ဆိုတူနေလို့เนาะဒီပြီးရင်ဆရာဒီမှာကျတော့ဘာဖြစ်မလဲ E ဒါ E ဒီမှာက F ဒီမှာက D ဆိုပြီးတော့ဆရာဒီမှာเนาะအဲ့ပြဆရာဒါလေးကို save လိုက်မယ် save ပြီးကြရင်ဆရာတို့ရဲ့ဒီ raising ဆိုတဲ့ဟာကို torrent ကြည့်လိုက်အဲ့တော့ table ကအလယ်လဲရောက်တယ်ဆရာဒီမှာ 100% ဖြစ်ရွှေ့တယ်เนาะ table ကအလယ်လဲရောက်တယ် A ကဒီမှာနှစ်ကွက်ကို column နှစ်ခုသူစားထားတယ် B C D E F G မှန်တယ်ပေါ့နော် okay မှန်ပြီဆိုရင်ဆရာတို့ဒီအောက်လေးကိုသွားကြည့်မယ်table border must not appear on the final web page ဆိုတော့ဆရာတို့ border မပေါ်ရအောင်ဖြစ်တဲ့ကြောင့်မို့ border equal 0ပြန်ပြင်မယ်နော်1 0လို့ပြန်ပြင်မယ်ပြီးရင်ဆရာတို့
မေကွန်ဆက်သွားကြည့်အောင် inline star attribute ကိုဆက်တော့ထည့်ပေးရမှာကဆက်တော့ဒီ width နဲ့ height နဲ့နှစ်ခုလုံးပေါ့နော်ထည့်ပေးရမယ်ဘယ်ထဲမှာလဲဆိုတော့ cell C ထဲမှာထည့်ပေးရမယ်480 pixel ဆိုပြီးတော့ဆက်တော့ထည့်ပေးရမယ်တဲ့အဲဆိုရင် cell C ဆိုဒီ equal ပေါ့နော်ဒီ equal ရဲ့ဆက်တော့က time ပြီး width ကိုလည်း480 px ပြီးရင်သူရဲ့ height ကိုလည်းအထည့်ရမလဲဆိုတော့480 px ဒါလေးထည့်ပြီးပြီဆိုရင်နောက်တစ်ခါကျတော့ဘာလုပ်ရမလဲဆိုရင် A ထဲမှာဆိုတော့ဓာတ်ပုံတော့ထည့်ရမယ်အဲ့တော့ banner.jpg ကိုဆိုတော့ A ထဲမှာထည့်အဲ့ဆိုရင်ဆိုတော့ဒီမှာ img A banner.jpg ကိုဆိုတော့ထည့်မယ်ပြီးရင် banner ဥစ္စာကိုဆိုတော့ဒီမှာထည့်လိုက်မယ်နောက်တစ်ခါကျတော့ C မှာကျတော့ video ကိုဆိုတော့ဒီမှာထည့်တဲ့အခါမှာ control လည်းဖြစ်ရမယ်video က loop လည်းဖြစ်ရမယ်ပေါ့နော်အဲ့တော့ပြီးရင် automatic test page error ကလည်းဆိုတော့ထည့်ရပေးမယ်လို့ပြောတာအဲ့ဆိုရင် C ဆိုတဲ့နေရာမှာဆိုတော့ထည့်ရမယ် video တိုင်းမှာဖြစ်နေမှာအဲ့မဲ့ထားပြီးထည့်နေမှာတယ်ဘာ control လည်းပေါ်ရမယ် loop လည်းဖြစ်ရမယ်လို့ပြောထားတယ် okay အပြင် automatic test page error လေးကိုရေးမယ် this video video is not ORTD supported by web page နော်ဒါလေးရွေးလိုက်မယ်ပြီးရင်ဆက်ဘာထည့်မလဲဆို source ထည့်မယ် source ထည့်ကို src ထည့်မယ် src equal to ဆိုပြီးတော့ဘာထည့်မလို့ဆိုရင်ဆက်ထည့်ခြင်းနဲ့ video ပေါ့နော် video ကဒီမှာ reason.mp4 ကိုထည့်မယ်ပြီးရင်ဆက် type လေးကိုပြင်မယ် type ကတော့ video/mp4 နော်ပါရှိမြအကုန်လုံးတစ်ခုစီတိုင်းအမှတ်ရတဲ့ဟာနော်တစ်ခုမှကြံခဲ့လို့မရဘူးဒီလိုမျိုးတိုင်းတစ်ပုံစံနဲ့ဖြစ်ရအောင်နော်နောက်တစ်ခုကကြတော့ပါတယ်ဆိုရင် cell B တဲ့ကိုဆိုတော့စာထည့်ရမယ့်ဟာက test.txt ကို style h3 နဲ့ရေးပြီးတော့ထည့်ရမယ်အဲဆိုရင် cell B မှာ3နဲ့ဆိုတော့ဒီထည့်ရမှာပေါ့နော်တရားလဲဆိုတော့ဒီ text.txt ပြဒီရစာနော်ဒါကိုဆိုတော့တစ်ချက်ထား control A control C ပြီးကူးပြီးယူခဲ့မယ်ပြီးရင်ဒီမှာလာပြီးတော့ paste ချပြမလားနော် okay ဆိုတော့နောက်ထပ်တစ်ခုကကြတော့ပါလဲဆိုတော့ D ထဲမှာဆိုတော့ဒီစာထည့်မယ် E F မှာလည်းထည့်မယ် G မှာကိုယ့်ရဲ့နာမည်ဆန္ဒနံပါတ်ကိန်းနဲ့နံပါတ်ကိုထည့်မယ်ဒီ all text အကုန်လုံးလုပ်တဲ့ဟာတွေကို H2 သုံးပေးရမယ်အဲဆိုရင်ဆိုတော့ဒီထဲမှာ new technology ဆိုတာကိုဆိုတော့ထည့်ရမယ်အဲဆိုရင်D ပါဆိုတော့ဒီမှာနော်ဒါကိုဆိုတော့ဘာနဲ့ရေးရမလဲဆိုတော့ H2 နဲ့ရေးရမယ် new technology ဆိုပြီးတော့ဆိုတော့ရေးမယ်နောက်ကကျတော့ E မှာကျတော့ content s ဆိုတာလေးရှိမယ်အဲ့တော့ E မှာက H2 နဲ့ဘာကိုထည့်ရမလဲဆိုတော့ content s ဆိုတာလေးကိုထည့်ရေးမယ်တဲ့ F မှာလည်း H2 နဲ့ထည့်ရေးမယ် H2 နဲ့ဘာရေးမလဲဆိုတော့ design bind ဆိုတာလေးကိုထည့်ရေးမယ်နောက်တစ်ခါကျတော့ G မှာကျတော့ကိုယ့်ရဲ့နာမည်ဆန္ဒနံပါတ်ကိန်းနဲ့နံပါတ်ကို H2 နဲ့ရေးပေးရမယ်အဲဆိုရင်ဒီမှာ H2 နဲ့ကိုယ့်ရဲ့နာမည်နောက်ကကျတော့ဆန္ဒနံပါတ်အပြင်ကိန်းနဲ့နံပါတ်လေးကိုဒီမှာထည့်ရမယ်နော်ပြီးပြီဆိုရင်တော့ဆိုတော့ဒီကောင်24ကိုသွားရအောင်ဒီ text ဖြစ်တဲ့ new technology ကို link to open ဆိုနှိပ်ရင်ပွင့်ရမယ် j25 touch.html ကိုပွင့်ခိုင်းတယ်နော်အဲဆိုရင် touch.html ဒီမှာ new technology ပေါ့နော်အဲ့တော့ဒီဟာကိုပွင့်ခိုင်းတာဒီ touch.html ကိုပွင့်စေချင်တယ်တစ်ချက်ထား sorry ဆိုတော့ဒီမှာ a လို့နှိပ်လိုက်မယ် enter ခေါက်လိုက်မယ်ပြီးဘာဖွင့်မလဲဆိုတော့ j25 touch.html ဒါလေးကိုပွင့်လိုက်နော်ပြီးရင်ဒီကောင်လေးအနာပို့ဖို့မမေ့ပါနဲ့ညှက်လိုက်ပါပေါ့နော်ညှက်လိုက်ပြီးပြီဆိုရင်ဘာကြံသေးလဲဆိုတော့ဘာမှမကြံတော့ဘူးနောက်တော့ test ဖြစ်တဲ့ content s ကို link လုပ်ခိုင်းတာ email editor အနေနဲ့ဒီ tara.reason.cambridge.org ကိုပဲ subject line အနေနဲ့က tell me more ဆိုတဲ့ဒီဟာလေးနဲ့ထည့်ခိုင်းတာပေါ့နော် okay အဲ့ဆိုရင်ဆိုတော့ဒီကောင်လေးကိုညှက်ပေးရမယ်အဲ့ဆိုရင် content s ဆိုဒီမှာပေါ့နော်ဒီအရင်ဆုံးဘယ်ထည့်မလဲဆိုတော့ mail to TAWARA Tara Tara.reason ICNG.reason @BANBRIDGE Cambridge.org ဒါလေးထည့်မယ်ပြီးရင်sorry ဒီမှာ subject ကျန်သေးတယ် SUBJECT subject ဒါတော့ဘယ်သူဆိုရင်ထည့်မယ်အရင်ရေးလဲအမှတ်တော့ရတယ်နော်ဒါပေမဲ့ဆရာတော့ပို့ပြီး save ဖြစ်တဲ့ %20 ဆိုတာလေးကို line ထည့်မယ် percent နော်အဲ့ဒီမှာ space ပဲထားခဲ့မိတယ်ဘာညာဆိုလည်းဘာမှမဖြစ်ဘူးနော်ဒီမျိုးပုံစံလေးဆိုရင်ရတယ်ပြီးရင်ဒီ A ဥစ္စာလေးကို contact us အနောက်ကိုပို့မယ်အဲ့ဒါဆိုရင် perfect ဖြစ်သွားပြီနော်ဒီမျိုးလေးဆိုတော့ email ကိုချိန်တာပါနော်ဟုတ်ပြီနောက်ထပ် mail တစ်ပိုင်းတော့ကြည့်အောင်နောက်တစ်ခါကျတော့ attach လုပ်ပြရမယ်
ဘာလို့လဲဆိုတော့ style sheet J25 rating ကိုပေါ့နော် web page ကိုသွားပြီးလုပ်ပေးရမယ်ပြီးရင် style sheet ကို edit လုပ်ပေးရမယ်ဟာက table ကို center align ရအောင်ဆိုတော့ပြင်ပေးရတယ်ပေါ့နော်အဲဆိုရင်ဆရာတို့အရင်ဆုံး attach လုပ်မယ်ဆိုတော့ဆရာတို့ဒီ title ထဲမှာဘယ်ရောက်သွားမလဲဆိုတော့ link ဆိုပြီးတော့ဆရာတို့ဒီမှာ reason.css ကိုသွားချိန်မယ်ပြီးရင်ဒီ web page လေးကို save ခဲ့လိုက်မယ်ပေါ့နော်အဲဆရာတို့ဘာတော့ဖြစ်မလဲဆိုတော့ reason.css ကိုဖန်လိုက်မယ်ဖတ်လိုက်ပြီးရင် table တဲကိုဆရာတို့ကအလဲ post ချင်တာဖြစ်တဲ့ကြောင့်မို့ဆရာတို့ခုနကဒီမှာရေးခဲ့ပြီးသားပါနော် margin left auto margin right auto ထည့်ရေးခဲ့ပြီးသားတော့ရှိနေတယ်အဲ့ဒါကိုဆရာတို့ copy ကူးပြီးပဲဒီမှာထည့်ပြီးတော့ထည့်လိုက်မယ်နော်ကန်တော့ဟိုမှာလည်းရေးခဲ့ပြီးသားပါနော်သူအရင်ပြောထားတော့လေအဲ့တော့ဒီမှာဟာမရေးဘဲနဲ့ဟိုမှာသွားရေးလဲအတူတူပဲအလုပ်လုပ်တာတော့ဒါပေမဲ့ဒီမှာသွားထည့်ရေးပါနော်သူကထည့်ရေးခိုင်းတာဆိုနောက်တစ်ခါကျတော့ပါရှိမှန်းဆိုရင် text in set f မှာရှိတဲ့စာကိုတဲ့ဆရာကဘာလို့လဲဆိုတော့ class right ဆိုတဲ့ဟာကိုဒီ style h2 ထဲမှာထည့်သုံးခိုင်းတာပေါ့နော်အဲ့တော့ f ကဘယ်ဟာဖြစ်မလဲဆိုတော့ f ကဒီနာတောက်ဆိုတော့ပေါ့နော်အဲ့တော့ f မှာဆရာကဘာနဲ့ထည့်ရေးခဲ့တာလဲ design ဘိုင်းဆိုတာထည့်ရေးခဲ့တဲ့ဟာက f ဆိုတဲ့အကွက်ပဲအဲ့ဆိုရင်ဒီမှာ design ဘိုင်းဆိုရေးခဲ့တဲ့ဟာက f ဒီရဲ့ရှေ့မှာဆရာကဘာလုပ်မလဲဆိုတော့ cursor ချပြီးတော့ဆရာက class တော့ထည့်ပြီးတော့မှာ class ရဲ့နာမည်ကဘာလဲဆိုတော့ right int right နော်အဲ့ဒီအောင်ဆရာတို့ထည့်ပြရနော်အဲ့ဒီ class ရဲ့အဓိပ္ပာယ်ကဘာလဲဆိုရင်ဆရာတို့ဒီကိုပြန်ကြည့်တဲ့အခါမှာဒီမှာ right ဆိုပြီးတော့သူကဒီဟာလေးအလုပ်လုပ်ထားရှိရပေါ့ပြောရရင်တော့ style ကိုနာမည်တစ်မျိုးပေးထားလိုက်တာပေါ့နော်ကိုယ်တိုင်ကိုယ်ပိုင်နာမည်ပေးထားလိုက်တယ်အဲ့နာမည်ကိုဆရာတို့ဒီကနေလှမ်းပြီးတော့ခေါ်လိုက်တယ်အဲ့ဒါဆိုရင်ဒီအလုပ်လေးကဒီကိုလာပြီးတော့တက်ရောက်သွားတယ်ပေါ့နော်အဲ့ class ဆိုတာက style အစုလိုက်ကိုထည့်ရေးထားတာကိုလမ်းခေါ်တာပေါ့နော် okay အဲ့တော့ပြီးရင်ဆရာတို့ဒါလေးတွေကိုတခြားလေး save ခဲ့လိုက်ပါမယ် okay save ပြီးရင်အပြန်နေလဲဆိုတော့ကြည့်မယ်အဲ့တော့သူကဒီမှာတော့ save your web page ကို save မယ်ထည့်ရ copy ရော html source code ကိုဆရာတို့ကဒီ evidence ထဲမှာထားမယ်ပေါ့နော်အဲ့တော့ဆရာတို့ဒီမှာမှန်လားဆိုတော့အရင်ဆုံးသွားပြီး run ကြည့်ရအောင်အဲ့တော့ run ကြည့်မယ်မှန်နေတာပေါ့နော် okay အဲ့ဆိုရင်ဆရာတို့ဒီမှာပေါ်တဲ့ဗီဒီယိုကြီးလည်းပေါ်တယ်စာရေးလည်းပေါ်တယ်ဒါကကြီးနေတဲ့အတွက်ကြောင့်ဆရာတို့ site နည်းနည်းလေးခြုံလိုက်မယ်75% လောက်ခြုံပေါ့နော် okay အဲ့ဆိုရင်အကောင်ကောင်းမြင်ရတယ်ဒါဆိုရင်တော့မှန်နေပါတော့ဆရာတို့ဒီမှာဗီဒီယိုကြီးလည်းကောင်းပေါ်တယ်ဆိုတော့ဒါမှန်တယ်ပုံတွေလည်းပေါ်တယ်ဒီမှာ link တွေချိန်တာလည်းမှန်တယ်ဆိုတော့အဆင်ပြေပြီပေါ့နော်ဟုတ်ပြီအဲ့ဆိုရင်ဆရာတို့ဒီကောင်ကိုပြောထားတဲ့အတိုင်းတစ်ချက်ထားမယ် control A control C ဘာမှမပေါ်ရဘူးเนาะဒီမှာပေါ်တာ0ထားခဲ့ရမယ်เนาะအဲ့တော့အကုန်လုံး copy ကူးမယ် copy ကူးပြီးရင်ဆရာတို့ဒီမှာ evidence သွားထည့်မယ်ဒါ step ဘယ်လောက်လဲဆိုတော့27အဲ့တော့ step 27အနေနဲ့ဆရာတို့ဒီမှာသွားထည့်လိုက်မယ်เนาะသွားထည့်လိုက်မယ်နောက်တစ်ခုကကျတော့ဘာရှိမလဲဆိုရင်ဆရာတို့ဒီအောက်မှာပုံထည့်ရမှာပေါ့เนาะအဲ့တော့ပုံမဆန့်လောက်ဘူးထင်ပုံမဆန်းတော့ဘူးဆိုတော့ဆရာဒီမှာနေရာလေးတွေလိုက်ပြီးတော့ခိုးမယ်နော်နေရာလေးတွေလိုက်ခိုးပါမယ်လို့အဲ့တော့ဒီကတော့ခိုးလို့မရဘူးဒီမှာခိုးလို့ရရှိလားကြည့်လိုက်မယ်โอเคဒီမှာခိုးလို့ရတယ်ဆိုတော့ဒီမှာနည်းနည်းလိုက်ညှိပေါ့နော်နည်းနည်းပါလိုက်ညှိโอเคလေးလုံးလိုက်ပါနော်အဲဆိုရင်ဒီမှာနေရာလေးနည်းနည်းလွတ်သွားတယ်အဲဆိုဇာတ်ပုံထည့်တဲ့အခါကျတော့အဆင်ပြေပါမယ်နော်ဒီဆိုဒီမှာတော့ဗာလဲဆိုတော့ evidence နောက်တစ်ခု evidence ကနံပါတ်ဘယ်လောက်ပြလာမလဲဆိုတော့ဒါ evidence 3ဆိုတော့ evidence 4ပေါ့နော် evidence 4 step 27ပေါ့ evidence 4 step 27မှာကျွန်တော်ဒီကောင်ကိုဗာရေးမယ်အဲစာရေးကတစ်မျိုးကြီးတော့ဝင်တယ်အဲ့တော့ခုနကဟိုအကြောင်းပေါ့နော် PNDNC evidence for step က27နော်ဒီပွားဟို HTML font ဥစ္စာကြီးကြောင့်မို့ဒီမှာတစ်မျိုးကြီးဝင်နေနော် okay အဲ့ဆိုရင်ဆရာတို့ဒီမှာဗာထည့်မလဲဆိုတော့ဆရာတို့ရဲ့ screenshot ကိုသွားထည့်မယ်ဒီမှာမေးခွန်းမှလည်းပြောထားတယ်ပေါ့နော်မေးခွန်းမှလည်းပြောထားတယ်ဆရာတို့ screenshot ကိုဆရာတို့ကသွားပြီးတော့ထည့်မယ်ပေါ့နော် auto can be seen ဖြစ်ရမယ် easily view ဖြစ်မယ် address bar လည်းပါရမယ်ပေါ့နော်ကျွန်တော် web page ကို screenshot အနေနဲ့ရိုက်ပြီးတော့သိမ်းပြရမယ်အဲ့တော့ဒီမှာဆိုရင်ဆရာတို့ကဒီမှာ document ပဲဖြစ်နေပေါ့ title ကိုနည်းနည်းလေးပြင်ချင်တယ်ဆိုရင်ဒီဟာကဘာအကြောင်းလောက်တာလဲဆိုတော့ဆရာတို့က TAWARE ပေါ့နော် raising raising ဒါလေးလုပ်တယ်ပေါ့နော်ဒီကောင်လေးကိုဆရာတို့ပြင်နိုင်မယ်အဲ့တော့ခုနက HTML နဲ့မှာလဲဆိုတော့အဲ့ဒါလေးပြင်လိုက် okay
မျိုးလေးဖြစ်အောင်ပြင်လိုက်ပါနော် title လေးကိုအဲ့ဆိုရင်နည်းနည်းပို့ပြီးကြည့်ကောင်းပါတယ်ပေါ့နော်မဟုတ်ရင်ဒီ document ဆိုတဲ့ဟာကြီးအဲ့လိုကြီးဖြစ်နေတယ်နော် okay အဲ့ဆိုဒါလေးကို control s save လိုက်မယ် save ပြီးဆိုတော့ဒီမှာပြန်လာရင်ဒီမှာ title လေးပြောင်းသွားပြီပေါ့နော်အဲ့ဒီကောင်ကိုဆိုတော့ screenshot ရိုက်ပြီးတော့ပေါင်းထည့်အောင် screenshot full capture လုပ်လိုက်မယ်ပြီးရင်ဒါကို copy ကူးပြီးရင်ဒီမှာကစားချမယ်ထည့်နော် okay အပြင်ဆိုတော့ဒီမှာနောက် copy နောက်ထပ်တစ်ခုသွားထည့်မယ်ဒါလေးပိတ်မယ် window shift s okay ဒီကောင်လေးကိုဒီမှာထည့်မယ် copy ပြီးရင်ဆိုတော့ဒီမှာနေရာကမလောက်ပြန်ဘူးမလောက်ပြန်ဘူးဆိုတော့ထပ်ပြီးတော့နေကြည့်ကြမယ်ပေါ့နော်လေးနေမယ် okay အဲ့ဒါမှလည်းနေစားပြီးရင်ဆိုတော့ test well လုပ်လိုက်မယ်ဒီကပဲပြီးသွားတော့ test well လုပ်လိုက်မယ်ဟိုပေါ်ရကုန်ပြီtest well လုပ်ပြီးဆိုတော့ဒီအောက်ကိုယူလာလိုက်မယ်ဒီကောင်းစရာလည်းပေါ်ပြန်တက်မယ် okay အဲ့ဒါ test well လုပ်ပြီးနေတဲ့ကိုပေါင်းလို့ရပြီပေါ့နော်ဟုတ်ပြီဒီဟာကိုဆက်လို့ပေါင်းမယ်ကောင်းနေဒီပနေနေလေးထည့်ညီတူအဲ့ဒီ format ကနေမှဆက်လို့ group လုပ်မယ် okay ရပြီဒါဆိုရင်တော့ဆက်ဒီအမှာပုံနေတဲ့ဟာလေးရှိပါတော့ဖတ်လိုက်ပေါ့အဲ့ဒီက link နေပြီးဖတ်လို့ရတယ်နော်ပြီးရင်ဒီတပုံလုံးကိုဒီချာလေးပြန်စစ်မယ်ဆိုတော့လိုတာရှိတာပါကြပါတော့မရှိဘူးဆိုတော့ရပြီဆိုတော့ဆက်လို့ပါကြအောင်နဲ့ဆက်သွားကြည့်မယ်ဒီမှာထည့်ပြီးသွားပြီပေါ့နော်ပြီးရင်ဆက်လို့ test file အနေနဲ့ evidence ကို print ထုတ်ရမယ်အဲဆိုရင် evidence ကိုဆက်လို့ print ထုတ်ဖို့အတွက် evidence ကိုဒီဟာလေးနည်းနည်းလိုက်ပြီးတော့ပို့တင်မယ်ဒီမှာ evidence 3ဆိုတဲ့ဟာလေးလည်းပို့တင်မယ် evidence 4ဆိုတဲ့လည်းပို့တင်မယ်နော် okay အဲဆိုရင်ဒီကောင်းသွားပြီဒီကောင်းသွားပြီဆိုတော့ဆက်လို့ file print ဆိုပြီးထုတ်မယ်ဆိုတော့2ရွက်ထဲပဲရှိရနော်ပြီးရင်ဆိုတော့ example ဆိုရင် terminal printer နဲ့ထုတ်ပါဆရာလေ့ကျင့်တာမလို့ပြန်ထုတ်လိုက်မယ် print ဆိုပြီးတော့အခုလက်ရှိ2025ဆိုတော့ major paper 32နော်ဒီကောင်ဆရာလေ့ကျင့်နေတဲ့ဟာထဲမှာ evidence အနေနဲ့နောက်ဆုံး print out 3ဆိုပြီးတော့ထုတ်လိုက် okay အဲဆိုရင်ဆရာတို့ print ထွက်သွားပါပြီနော်ဒီ HTML လေးကလည်းတမျိုးတစ်ပုံလွယ်ပါတယ်ရမယ်လို့ထင်ပါတယ်နော်ဟုတ်ပါပြီ bye bye